နာနေရန်ဝပြုတ်ချင်းယနေ့ကျွန်ုပ်ရဲ့တက်တာနိုဝင်ဘာလ2ရက်တစ္ဆာတိဟူတော်ခါပန်းကိုစီးလျက်ထို့ကြောင့်ခဲရင်ဆိုးရုပ်တော်နေ့ရက်ကာလ၌စီးတားနိုင်သဖြင့်ကိစ္စအလုံးစုံတို့ကိုပြည့်စည်၍ခံရနိုင်မည်အကြောင်းဖယားသခင်ပြင်ဆင်တော်မူသောလက်နက်စုံကိုယူဆောင်ကြလော့တစ္ဆာတိဟူတော်ခါပန်းကိုစီးလျက်အေဖက်အခန်းကြီး6အငယ်13-14ကျွန်ုပ်တို့အားထွန်းလင်းသောအလင်းတော်၌လျှောက်ကာတမာတရားအားနာခံသောအခါတာ၍ကြည်သောအလင်းတရားကိုရရှိသည်ဟု၏။လွန်ခဲ့သောနှစ်တရားကတည်းကဘူပေးများမှလက်ခံထားသောအလင်းတရားမျှတာဖြင့်မိသည့်စင်ကြီးများပေးခွင့်ရှိမည်မဟုတ်ပေ။ဘက်ဆောင်မှမှန်ကန်ခြင်းကိုကျွန်ုပ်တို့တောင့်တကာထိုမှန်ကန်မှုကိုအတ္တတာတွင်အသုံးပြုစေလိုပါသည်။စိတ်နှလုံးသည်အကျွေးမဲ့တမာတရားအဖြစ်ပြည့်နေစေရမည်ဖြစ်ရာခရစ်တော်အတွက်အသက်ရှင်သောကိုယ်စားလှယ်တော်များဖြစ်ကြလေ၏။ဖယားသခင်သည်တင်တို့အားဝိညာဉ်တော်အားဖြင့်ပြည့်ဝနေစေလိမ့်မည်။လူကြီးဖြစ်ရန်ရည်ရွယ်ခြင်းဖြင့်အလုလုချင်းထက်စုံလင်သောလူသားဖြစ်ရန်ရည်ရွယ်ကာအမောင်ထဲမှအလင်းသို့ခေါ်ထုတ်တော်မူသောသူအားချီးမွမ်းခြင်းအတွက်သာဖြစ်ရပါမည်။ဖယားရှင်သည်ယောရှုတို့နှင့်ကာလတ်တို့အားယုံကြည်ခြင်းတတိအားဖြင့်ကြောက်ရွံ့ခြင်းကင်းလျက်လှုပ်ဆောင်ရန်ခေါ်တော်မူလေသည်။ဖျားဤတမာတရားတော်သည်တင့်နှလုံးသားထဲသူနည်းနည်းစွာအမြင့်မတွေပါကစုံစမ်းနှောင့်ရှက်ခြင်းအားတင်တွန်းလှန်နိုင်မည်မဟုတ်ချေ။အလေးလံဆုံးသောစုံစမ်းနှောင့်ရှက်ခြင်းအားတွန်းလှန်နိုင်ရန်တခုရီသောတကူတော်သည်ဖျားသခင်၏ကြီးစုတော်တာလင်ဖြစ်လေ၏။ဖျားမဲ့တရားမဲ့သူတို့သည်ကျွန်ုပ်၏အမားလေးတကွက်လေးအားမျက်လုံးတော့ထောက်ကြည့်နေကြမည်ဖြစ်၏။လူငယ်တို့သည်မိမိ၏လူရည်ကံရည်ကိုမြင့်တင်ရမည်ဖြစ်လေသည်။ခရစ်တော်ဂတိထားတော်မူသောကိုငီထောက်မခြင်းအတွက်နှိမ့်ချလက်ဆုတောင်းပါလေစေ။နောက်ဆုံးတော်နေ့ရက်ကြီးတွင်ဆုလက်များဝေငှသောအခါအဆက်တကွဲအကျိုးနည်းချေမရှိစေရန်ဖြစ်လေသည်။ခရိယံယုံကြည်ခြင်းအားအမြင့်ဆုံးဆန်းခြင်းတင်ထားသောသူတို့သည်နှုတ်ဖြင့်ပြောမကုန်နိုင်သောအကျိုးကျေးဇူးများကိုခံစားရန်ဖျားရှင်၏ပါရာဒိတုဘုံသို့အောင်မြင်သူများဖြင့်ဆန်စားကြရမည်တာဒီ။